ဲ့ကျွန်တော်ဒုတိယပိုင်းကိုဆက်လက်ပြီးတော့မှဆွေးနွေးတင်ပြပါရစေခင်ဗျာ။အဲ့တော့ဒုတိယပိုင်းကတော့2020ဒီမှာရှိနေရကျင်းပခဲ့တဲ့ရေကောက်ပွဲနောက်ပိုင်းအခုအချိန်ထိပေါ့လေ။အဲ့ဒါတွေကိုကျွန်တော်နည်းနည်းဆွေးနွေးတင်ပြသွားပါမယ်။အဲ့တော့ရေကောက်ပွဲမှာကတော့ကျွန်တော်တို့လည်းရှိသမျှအရင်းမြစ်တွေအခုအသုံးချပြီးတော့ကြိုးစားခဲ့တယ်။ဒါပေမဲ့ကျွန်တော်တို့လုတာတဲ့တစ်ဖက်ကပို့ပြီးလုံနိုင်စွမ်းပါလေ။အဲနောက်တစ်ခုကတော့ဗာလဲဆိုလို့ရှိရင်တော့ဖြင့်တို့ရဲ့လက်ရှိဒီသေးအစိုးရဆိုတဲ့ဝိတ်ကိုလည်းအများကြီးအသုံးချနိုင်ခဲ့တယ်ပေါ့။ဥမာဖြင့်တင်ပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကတချို့ရုပ်ကောက်ပဲကော်မရှင်လေးတွေကကျွန်တော်တို့စက်ကကိုယ်စားလှယ်ထည့်ထားတာရှိပါတယ်။တို့တော်တော်မှားတယ်။တကယ်တမတ်တဲ့ရဲမပြည့်ဘူးဆိုတော့ဒီအလုပ်သမားတွေကိုဖြည့်ပြောင်းလို့သမားတွေကိုမဲမဲမပြုတ်ဘူးဆိုပြီးမှသူတင်းခံတာပဲဒါပေမဲ့နောက်ဆုံးကျတော့ခုထောင်ကျသွားပြီဆိုတော့တိုင်းဝန်ကြီးချုပ်ဒေါက်တာမြင့်နိုင်ကိုလိုက်ကတခါတည်းအဲ့လူတွေကိုဖုံးဆက်ပြီးမှချိန်ချောက်တဲ့အခါမှာတော့သစုံမေးသူတို့လည်းအာမ်တန်လို့မန်ရှော့လိုက်ရတယ်ပေါ့လေအဲ့ဒါမျိုးနဲ့ကျွန်တော်စီမှာတော့ဒါလူ1,000-3,000လောက်ဒါကျွန်တော်တို့ပါသွားတော့ပေါ့ကျန်တာတွေလည်းမဲဝဲခံရတာတွေအညစ်ခံရတာတွေဒါတွေရောရှိတာပေါ့ဗျာအဲ့တော့ထားလိုက်တော့ချုံသွားပြီအဲ့တော့2015မှာတော့ကျွန်တော်တို့ကမဲ3000ကျော်လောက်နိုင်ခဲ့တဲ့နေရာပဲဖြစ်ပါတယ်။ကောင်းပြီ။အဲ့တော့ကျွန်တော်တို့ကအခုမဲရှုံပြီးပြန်လာတယ်ပေါ့လေ။မဲရှုံပြီးတော့ပြန်လာတယ်။ပြန်လာတော့ထုံးစံတိုင်းပေါ့ဗျာ။ဟိုညနေမှမလာဘူးပေါ့။ပြန်လာတဲ့ခါကျတော့ပါရီဥဒ္ဒရကြီးကဇေယတိတိမဲဆန်နေမှာဒါအနိုင်ရရှိတယ်ဆိုတော့ဒီကတော့ဝင်နေတာပါလေ။ဒါပေမဲ့ကျွန်တော်အခုတော့ဝင်မသားပဲကျွန်တော်ဘာကြောင့်ဝင်မသားဘူးလဲဆိုတဲ့ခါကျတော့ပြီးခဲ့တဲ့ရက်ကအင်းစိန်မှာတို့ပါတီဥဒ္ဓထွက်ပြီးပြီးတော့သူ့ရဲ့မက်ဆန်နံပီတစ်ခုရဲ့နိုင်တာနဲ့ပါတီတစ်ခုလုံးရှုပ်ရက်နဲ့ပါတီမှာအောင်ဝဲခန္ဓာကိုဒါပုဂ္ဂလိကဒိဋ္ဌံဆန်လွန်းနေဒါတိတ်ပြီးတကူဟောဆန်လွန်းနေအဲ့ဒီဥပ္ပဒါမျိုးမလိုချင်ဘူးဆိုတာမျိုးတွေရေးထားတာဆိုတော့တွေ့ရတဲ့ခါကျတော့ကျွန်တော်အံ့ဩသွားတယ်ဒါလည်းဟိုးဖို့ကျွန်တော်စုံစမ်းကြည့်တဲ့ခါကျတော့တကယ်ဟုတ်တယ်တကယ်ဟုတ်တယ်ဆိုတော့ဒီနေရာမှာတော့ကိုယ့်ကိုယ်ပြန်သုံးတတ်တာပေါ့2015မှာသူများတွေဒီလောက်ရှုံးနေကြတယ်ကျွန်တော်နိုင်ခဲ့တယ်အဲ့ဆိုရင်ကျွန်တော်မင်းကင်းမှာကျွန်တော်ဝိုင်းဝန်းကြားခဲ့တဲ့လူတွေနဲ့အောင်ဝဲခံမှုမသိဘူးလားအခင်ဗျားတို့နားထောင်နေတဲ့ပြည်သက်တွေကသိမယ်လို့ထင်ပါပေါ့ဒါပေမဲ့ကျွန်တော်အောင်ဝဲမခံခဲ့ပါဘူးတိုးတော်လေကလေးတွေကတော့စိတ်သက်မြင့်တင်ပြီးတဲ့အနေနဲ့တို့ကိုကျွန်တော်ပြေးခဲ့ပြီးမှကဲငါတော့သွားတော့မယ်မင်းတို့ရသာစားပွဲတော့ပြီးအောင်ပွဲခံလိုက်ပါဆိုပြောပြီးကျွန်တော်အသာလေးထွက်ခဲ့တယ်။ဘာကြောင့်လဲဆိုတော့ပါတီကအခြေအနေမကောင်းဘူးအဲ့ချိန်မှာလူ40လောက်ပဲစုစုပေါင်းမှာနိုင်နေဆိုတဲ့အချိန်မှာကျွန်တော်ကသွားပြီးတော့မှကိုနိုင်နာလေးနဲ့သွားပြီးတော့ဟိုအောင်ပွဲခံရင်တော့မဖြစ်ဘူး။ခုကြတော့ပါတီဥက္ကဋ္ဌလုပ်တဲ့လူကဥက္ကဋ္ဌဆိုတာတရင်အစုံတိနေရပဲဗျာ။ကျန်တဲ့နေရာတွေအကုန်ရှိုးနေမှတိတိနေကိုနေရာတနေရာလေးနိုင်တာနဲ့နိုင်နေဆိုတာလည်းအဲ့နေရာမျိုးကနိုင်တာကတော့ဟိုကျွန်တော်သဘောပြောရမှာဆိုလို့ရှိရင်တော့နိုင်မယ့်နေရာသွားပြန်တော့နိုင်တာပေါ့ဗျဟုတ်တယ်မလားတို့ခင်ဗျာကြံခင်းသွားပြန်ဘယ်လိုနိုင်မလဲနိုင်မယ့်နေရာသွားပြန်ပြီးနိုင်တာနိုင်တာကြီးကိုပါဠိထာချုပ်ကသွားပြီးတော့အောင်ဝဲခံတယ်ဆိုတော့ဒါကတော့မှားနေပြီလို့ကျွန်တော်ပြောရင်းတယ်အဲ့တော့ဒီနေရာမှာတမိုင်းမှာခင်ဗျားတို့လည်းကြားဦးမှာပေါ့ရောမမျိုးကြီးတစ်မျိုးလုံးဘီဟုံတောက်တဲ့အချိန်မှာတရောတို့မပြတ်တဲ့နေဘူးဘီရင်ဆိုတာရှိခဲ့ဦးတယ်အခုလည်းပါတီကြီးတစ်ခုလုံးတခါတည်းပြုတ်ပြုံရှုံးနေတဲ့အချိန်မှာကိုယ်နေရာလေးတစ်ခုတည်းနိုင်တာနဲ့အဲ့ဒါကြီးကိုအောင်ပွဲခံနေတယ်ဆိုတော့အဲ့တော့ဥက္ကဋ္ဌကြီးတို့လည်းမိမိကိုမိမိကနေရိုးဘီရင်တို့စိတ်ဓာတ်မျိုးငါးကြိမ်များဖြစ်နေပြီလားလို့ပြန်သုံးသပ်ဖို့တင့်နေပြီလို့ကျွန်တော်ကတော့အကြံပြုတင်ပြလိုတယ်ဗျာအဲ့တော့ဒါဟာခေါင်းဆောင်မှုမှားရွတ်နေတော့ခေါင်းဆောင်မှုရဲ့ကျွန်တော်တို့မင်းသားတွေကတွဲချော်နေတယ်လို့ကျွန်တော်ကဒါဟောထောက်ပြဝေဖန်ညင်တာပါဒီဘက်ပိုင်းမှာတော့ဒါပါတီဟာပြန်ပြီးတော့ reform လုပ်တင်နေဆိုတာကိုဟိုကဒီကပြောဆိုနေရတဲ့အများကြီးကြားရတယ်။ဒါပေမဲ့ reform လုပ်ဖို့အတွက်ဆိုလို့ရှိရင်လည်းကျွန်တော်တို့တကယ့်ကိုဟိုကိုဗစ်ကအကန့်အသတ်ဖြစ်နေဆိုတော့ကျွန်တော်လက်ခံတယ်။ဒါပေမဲ့အဲကိုဗစ်အကန့်အသတ်ကိုဘယ်လိုကျော်လွှားပြီးလုပ်မလဲဆိုတာကိုစဉ်းစားရမယ့်အစားကိုဗစ်အကန့်အသတ်ကိုသူဟာ misuse ပေါ့ဗျာ။တလူရဲ့အသုံးချပြီးတော့မှလုပ်တယ်မျိုးဆိုရင်တော့ဒါမျိုးကကြည့်လို့မကောင်းဘူးလို့ကျွန်တော်ပြောချင်တယ်။အဲတော့ကျွန်တော်တို့ပါတီမှာဖြစ်နေတာကတော့ misuse လို့တော့ကျွန်တော်မစွပ်စွဲခြင်းဘူးဒါပေမဲ့အဲ့ဒီသဘောထားဆန်းဆန်းတော့သူများတွေကတုံ့တက်နိုင်တဲ့အနေအထားမျိုးရှိတယ်လို့တော့ကျွန်တော်ပြောခြင်းတယ်ဒီနေရာမှာလဲကျွန်တော်တင်ပြခြင်းတာကဗီဇာဥကပါတီက
comedy ဆင်းဆင်းရွေးချယ်ဖွဲ့စည်းရေးလုံးလုံးကြီးများဆိုတဲ့စာအုပ်ဒါကျွန်တော်တို့ပြီးခဲ့တဲ့2လ3လလောက်ကကျွန်တော်တို့ဆွေးနွေးကြတယ်ဆွေးနွေးကြတဲ့အခါကျတော့အဲ့ဒီမှာပါတီဘူလုံးမှုဆောင်ရွေးချယ်မယ်ဆိုလို့ရှိရင်အချက်တစ်ချက်ကဘာပါလဲဆိုရင်ဘူလုံးမှုဆောင်ဖွဲ့စည်းမှုကိုတဲ့ပုံမပုံရေးကောင်းမွန်စေရန်အတွက်အငိမ့်စားဝင်းကြီးဒုဝင်းကြီးများစစ်မှုထမ်းများပါဝင်မှုအချိုးအစားကိုတဲ့25ရာခိုင်နှုန်းတဲ့မပူစီပဲအသိပညာရှင်အတတ်ပညာရှင်အချိုးအစားပုံမထည့်သွင်းရွေးချယ်ရမည်ဆိုတော့ဒါကဘာဖြစ်လဲဆိုတဲ့အခါကျတော့ပါတီထဲမှာမရှိတဲ့ဘောင်းကြီးချိုးဘောင်းမူကြီးပြဿနာကိုဘလို့ဖဲနဲ့တွားပြီးတော့မှာဖြစ်လဲဒီရှိဟုအစဆွဲထုတ်တာပေါ့ဝင်းကြီးဒုဝင်းကြီးတမတော်အငြိမ်းစား25ခန်းနဲ့မပါဘူးလို့ပြောတဲ့ဟာကျွန်တော်တော်စိတ်ဆိုးတယ်စိတ်ဆိုးပြီးကျွန်တော်တော်တော်အော်ကြီးဟစ်ကျင်တဲ့ကိုကန့်ွက်ခဲ့တာဒါဆိုပြီးတော့ကျွန်တော်ဘလောက်ထိပြောခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ကန့်ွက်တဲ့ခါကျတော့မကြိုက်ဘူးပေါ့ဗျာကျွန်တော် hostile ဖြစ်တယ်ပေါ့ကြမ်းတယ်ပေါ့ရိုင်းတယ်ပေါ့တကယ်တမ်းပြောလို့ရှိရင်ကျွန်တော်တို့ကတက်ထဲမှာနေခဲ့လို့ကြမ်းတယ်လို့ပြောရမှာကျွန်တော်တို့က diplomat ဘဝမှာကျွန်တော်ရှင်းနေကြခဲ့တယ်နိုင်ငံရိုက်တူရင်ရှင်းနေလို့ဖူးတယ်အဲ့တော့ diplomat ဆိုတာ intern polite ဖြစ်ရတယ်ကိုပြောတဲ့စကားတော့တိုင်းပြောလို့မရဘူးတွေဝိုက်ပြီးတော့မှ diplomatically ကျွန်တော်ပြောတတ်တယ်ဒါပေမဲ့ဒီ issue မျိုးကိုဒီလိုအစည်းအဝေးမှာတင်လာတယ်ဆိုတာသူတို့ကခက်ကြမ်းကြမ်းကျွန်တော်တို့ခက်ရှင်းရှင်းလှုပ်ဆောင်လို့ကျွန်တော်တို့ကဒီလိုပဲတံပြန်ပြီးတော့တုံ့ပြန်လာရတာဖြစ်တယ်။နောက်ဆုံးပြီးကျွန်တော်ဘလောက်ဒီပြောခဲ့လဲဆိုလို့ရှိရင်အဲ့ဒီအချက်ကိုထည့်သွင်းနေပြီမယ်ဆိုရင်ကျွန်တော်မက်ဖျက်ပါတီကထွက်မယ်။ဘလောက်ဒီပြောလိုက်တယ်။တကယ်လေးကျွန်တော်ထွက်မှာ။နောက်ဆုံးတော့ကျွန်တော်ချင်းကြောက်တာပဲသူတို့ကြောက်သွားလို့လားလို့မလို့ရှိရင်လေသူတို့ကပဲတကယ်အမြင်မှရသွားတော့တယ်အဲ့ဒီအချက်ကိုတော့နောက်စာအုပ်ဒီမှာရတော့မထည့်သွင်းတော့အဲ့ဒါမျိုးအတွေးခုံမျိုးကိုဒီစာအုပ်ထဲမှာထည့်လောက်အောင်ဒီစာအုပ်ထဲမှာထည့်တာတော့မှမှန်ကန်တယ်လို့ယူဆလောက်အောင်ဖြစ်နေတဲ့လူတွေခေါင်းဆောင်တာဘယ်တော့မှမနိုင်နိုင်ဘူးဒါဆိုလို့ရှိရင်ခင်ဗျာတက်မလို့နဲ့ဘယ်လိုတဲ့တော့မှာလဲတမောသားတွေပေါ်မှုကန့်တက်ပလိုက်ပြီလေဘယ်လိုတဲ့တော့မှာလဲအဲ့ဒါမျိုးကိုကျွန်တော်ကမဖြစ်စေချင်ဘူးသူ့အတူရှည်ရင်းဆွဲတိုင်းရှိပါစေရှိပါစေဘာဖြစ်လဲတော်လူတက်ပါစေပေါ့ကျွန်တော်ကဒီလိုပဲလိုချင်တယ်အဲ့ဒါမျိုးလည်းဒါမှားယွင်းတဲ့ခေါင်းဆောင်မှုလို့ကျွန်တော်ကဒါကျွန်တော်ကတော့ဟိုပြောချင်တာပေါ့နောက်တတိယတစ်ချက်ကျွန်တော်ပြောပြရမယ်အဲ့ဒါကတော့ပါတီရံမုံငွေတွေသုံးဆမှုပိုင်းပေါ့ပါတီရံမုံငွေသုံးဆမှုပိုင်းမှာလည်းတချို့ဟာတွေကြတော့ခေါင်းတွေဖော်လို့မရတဲ့ဟာတွေသုံးဆွဲရတယ်ဆိုတော့ကျွန်တော်နားလေတယ်ဒါပေမဲ့ပါတီရံမုံကိုထင်တိုင်းသုံးတာတော့ကျွန်တော်တို့လက်မခံနိုင်ဘူးဥမာအဖြစ်ဆိုလို့ရှိရင်အခုချိန်မှာပါတီရဲ့ပြောဆိုခွင့်ရှိသူတယောက်နဲ့တတ်မှတ်ထားတဲ့ဒေါက်တာနန္ဒာလှမြင့်ကိုပုဂ္ဂလိကအနေနဲ့သိန်းပေါင်း2000ချီတယ်ဆိုပြီးသတင်းတွေဖြစ်တယ်ဖြစ်ဖို့လည်းများနေပြီဖြစ်ဖို့လည်းများနေပြီအဲ့ဒီသိန်း1000ချီးတယ်ဆိုတဲ့ဟာကိုဘလို့ easy CU တွေ CC CU တွေထိုင်ပြီးဆုံးဖြတ်လဲကျွန်တော်နားမလဲဘူးမသိဘူးဒါပေမဲ့အဲ့ဒါမျိုးကို CC CU တွေထိုင်ပြီးဆုံးဖြတ်ခဲ့တယ်ဆိုလို့ရှိရင်လည်းအဲ့ဒါဘာနဲ့တူတယ်လဲဆိုလို့ရှိရင်တော့ပါယူနဲ့လောရွက်တခုကိုလှုပ်ဖို့အတွက်ဝိုင်းတိုင်နဲ့ရတာနဲ့ပဲတူတယ်အဲ့ဒါ CC CU တွေမဟုတ်ဘူးတဘောကတော့လူတော့ပေါင်းပြီးတော့မှအိတ်တွေကိုသွားပြီးတော့ဓမြတိုက်မယ်ဆိုတော့လူတော့အစီအွေးထိုင်တာမှန်တယ်လို့ပြောလို့မရဘူးလေအစီအွေးထိုင်တယ်မှန်တဲ့ကိစ္စမဟုတ်ဘူးသူ့မှာပါတီမှာလုံးလုံးကြီးရှိတယ်ပါတီရဲ့ပတ်စံအဲ့လိုချီးခွင့်ရှိသလားအဲ့တော့တဆယ်လေးပြောချင်တယ်ကတော့ပါတီပြောရေးဆိုခွင့်ရှိတဲ့ဒေါက်တာနန္ဒလန်းမြင့်ကအဲ့ဒီသူ့ကိုတိတ်တောင်းရှိတာကျေးဇူးတွေထောက်လို့ဖြစ်မှာပေါ့ဒါပြောသလဲဆိုလို့ရှိရင်အခု live ပေါ်မှာဖြစ်ပေါ်နေတဲ့ပါတီရင်းပြဿနာဆိုတာကပါတီရင်းပြဿနာမဟုတ်ပါဘူးဥမော်မြင့်နဲ့ဦးသန်းသေးကြားထဲမှာဖြစ်တဲ့ပြဿနာပါပုဂ္ဂလိကပြဿနာပါဆိုပြီးပြောတယ်ဥမော်မြင့်နဲ့ဦးသန်းသေးကြားမှာစကားဒီလိုမများဘူးရံလည်းမဖြစ်ဘူးတက်ထဲမှာတခါမှမတွေ့ဘူးအေးဒါပေမဲ့အခုကဘာလဲဆိုရင်တော့ leadership problem ပဲခေါင်းဆောင်မှုပြဿနာဒီလိုခေါင်းဆောင်မှုမျိုးကိုကျွန်တော်တို့ပါတီမှာမလိုချင်ဘူးဒီလိုခေါင်းဆောင်မျိုးနဲ့ဆိုလို့ရှိရင်လာမဲ့ရွေးကောက်ပွဲတွေမှာကျွန်တော်တို့အရှုံးနဲ့ပဲရည်ဆိုင်ရအောင်ပါပဲရှုံးနေရမှတည်တည်နဲ့အဲ့ဒီဇပွဲမှာအဲ့ကတိုင်မှာထိုင်နေတဲ့ခေါင်းဆောင်မျိုးကိုလည်းကျွန်တော်တို့ကမလိုလားတော့
ရှုံးနေလိုက်ဒီထွက်နောက်တော့လည်းလိုပဲစီကဘာသမိုင်းမှာလည်းရှိတယ်အီဂျစ်သမားနာဆာဆိုတဲ့ခေတ်မှာအီဂျစ်နိုင်ငံကြီးကအရန်တိုးတက်ခဲ့တယ်နာဆာမရှိအီဂျစ်နိုင်ငံကြီးပြတ်တော့မလို့ပဲဒါပေမဲ့နာဆာတကယ်လုံးချက်ခံရတဲ့အခါမှာသူ့ရဲ့ဒုတိယလက်ထောက်ဖြစ်တဲ့အန်ဝါဆဒတ်တက်လာတယ်အန်ဝါဆဒတ်တကယ်ခေါင်းဆောင်တဲ့အခါကျတော့နာဆာနဲ့ပူပြီးတော့မှအီဂျစ်နိုင်ငံကိုဖုံးမိနေတာတောက်ပအောင်အုပ်ချုပ်နိုင်ခဲ့တယ်ဆိုတာဒါတမိုင်းကအလွယ်ကူဆုံးကျွန်တော်တို့ဥပမာတစ်ခုပဲအခုလဲပါတီမှာငါမရှိမဖြစ်ဘူးဆိုပြီးမှဥက္ကဋ္ဌကိုယ်တိုင်ကပြောချင်လဲပြောမယ်မပြောချင်လည်းမပြောဒါပေမဲ့ဘယ်သူမရှိကြီးဖြစ်တယ်နောက်လူလုံနိုင်တယ်အေးဒါပေမဲ့နောက်လူကလည်းပို့ပြီးကောင်းအောင်လုံနိုင်တဲ့လူကိုရွေးချယ်ဖို့တော့ကျွန်တော်တို့လိုတယ်လို့ပြည်သူတွေရောပါတီဝင်တွေရောကျွန်တော်ကတော့ awareness ပေးခြင်းနဲ့အဲ့ဆိုရင်နောက်လူကဥမော်မီလုံချင်တာလားမလုံပါဘူးဒီနေရာကနေကြောတရားဝင်ညင်းတယ်ကျွန်တော်တို့ကပါတီမှာဥက္ကဋ္ဌလှုပ်ရှင်လို့ဒီစကားတွေပြောနေတာမဟုတ်ဘူးပါတီကောင်းစေခြင်းလို့ပါတီကိုဘာကြောင့်ကောင်းစေချင်တာလဲပါတီအားထိုက်တန်တဲ့အောင်မြင်မှုတွေရစေခြင်းလို့ပါတီအောင်မြင်ဘာဖြစ်မှာလဲပါတီအောင်မြင်လို့ရှိရင်နိုင်ငံကိုအလုပ်ကျွေးပြည့်နေရမှာအရေးတော်များများပါဝင်နိုင်မယ်အရေးတော်များပါဝင်နိုင်လို့ရှိရင်ကျွန်တော်ပါတီရလူတွေရဲ့ကေလေပါကိုကျွန်တော်ယုံတယ်ဒါကြောင့်မလို့ကျွန်တော်တို့ကပေါ့ရည်ရမြပါနိုင်အောင်ဆိုလို့ရှိရင်တော့ဖြင့်ဒီခေါင်းဆောင်မျိုးနဲ့မရအောင်ဒါကြောင့်ခေါင်းဆောင်ကိုကျွန်တော်ကတိုက်ခိုက်တယ်မဟုတ်ဝေဖန်တာကိုယ့်ကိုလည်းသိပါစေကျွန်တော်တို့အခုပြောနေတဲ့စကားကိုနားထောင်တဲ့အခါမှာကျွန်တော် aggressive ဖြစ်တယ်တက်ကြွတယ်မာတယ်ဒါပေမဲ့တကယ်စိတ်ပါရလူတွေကကျွန်တော်ပြောတာကိုနားထောင်ပြီးလို့ရှိရင်ကျွန်တော်ဘက်ကပါလာမှာပဲဒါပေမဲ့ကျွန်တော်ကပဲလောက်ကြတာပေါ့ဗျာခင်ဗျားတို့လည်းဟိုလဲဒီလဲအဲ့လိုမျိုးပြောကျွန်တော်တော့ဘူးမှလည်းပါမှာမဟုတ်ဘူးဥက္ကရာပြောပုံမျိုးကအဲ့လိုမျိုးစကားမျိုးဆန်တယ်ကောင်းတာတခုပြောလို့ရှိရင်ဒီမကောင်းတာတစ်ပြည့်ဟာနှစ်ခါလောက်ပြောတဲ့ခါကျတော့အောက်ကောင်တွေဘာလို့မှမသိတော့ဘူးဆိုရင်အဲ့ဒီဥက္ကရာမျိုးရဲ့လုံဆောင်ဒီ guidance မျိုးကိုဘယ်သူမှလိုက်နေလိုက်ပြီးလုပ်လို့ရမှာလဲဒါပဲအဓိကအခုဒီအတော်အတင်းမှာဖြစ်တဲ့ပြဿနာတခုကျွန်တော်ပြောပြမယ်ကျွန်တော်တို့ပါတီဝင်တွေအသက်ခံရတယ်နေရတီသာအတိမတက်ခံရတယ်အများဆုံးစကိုင်းတိုင်းပေါ့ကျွန်တော်တိုင်းပေါ့လူတစ်ထောင်တော့ကျွန်တော်အသက်ခံရပြီအဲ့ဒီခါမှာမမ်မိုရီယယ်လုပ်မယ်ဆိုပြီးကြောက်တိုင်ကြီးဆက်လိုက်တယ်ဒီအထိတည်းကျွန်တော်တို့ဘာမှပြောတဲ့အကြောင်းမရှိဘူးကဲမမ်မိုရီယယ်ဆိုက်ပေါ့ကြောက်တိုင်ဘလော့ကုန်လဲဆိုတော့ကျွန်တော်ထင်ပါတယ်3000 3000လောက်ကုန်သွားအောင်ပါပေါ့ကျွန်တော်သဘောရဆိုရင်တော့တေသွားလူတွေကိုတယောက်တစ်သေးစီတော့ပေးတဲ့တော့ပူကောင်းအောင်မယ်ဒီကြောက်တိုင်ကြီးဆက်တဲ့အစားလေးကဲကောင်းပြီအဲကြောက်တိုင်ကြီးဖွင့်ဖွဲလုပ်မယ်ဘယ်ချိန်မှလုံးမလဲဆိုတော့မနေ့ပြန်မလ29ရက်နေ့မလ29ရက်ဆိုတာတမရောပါဗျာရှင်းပြလို့ရှိရင်ဘာဖြစ်လဲဂုံရတဲ့နေ့တမရောအတွက်မင်္ဂလာယူရတဲ့နေ့တကယ်ပွဲကြီးလမ်းကြီးလုံးမဲ့နေ့29ရက်နေ့အဲ့ဒါကိုကျွန်တော်တို့ကြောက်တိုင်မမ်မိုရီယယ်ဖွင့်ပေးလို့26ရက်နေ့ကတ်လုပ်တယ်ဗျာကျွန်တော်တော့တက်လိုက်ပါတယ်မတက်ရင်လည်းမကောင်းလို့ကိုယ်လည်းရှိနေတဲ့ခါကျတော့ဒါပေမဲ့တိုင်ပင်ကလုံးဝမှားသွားပြီနံပါတ်၁ကပါလေ objective ရည်ရွယ်ချက်အရင်မှန်တယ်လို့ပြောလို့မရဘူးဓာတ်ရဲ့ common နဲ့ဒီလမ်းနေရှိတယ်တည်သွားတာကကိုယ့်ပါတီရလူတွေတည်သွားလို့သူကကိုယ့်ပါတီရလူတွေစိုက်တာကောင်းပြီကျန်တဲ့ပြည်သူတွေလည်းရှိသေးတယ်လေကျန်တဲ့ပြည်သူတွေထဲမှာလည်းပြည်သူပဲအဲ့တော့ပြည်သူတွေအကုန်လုံးကိုကိုစားပြုစားရင်ဘဘူးမကောင်းဘူးလားနာမည်ရေးဆိုးရမလို့ပါဘူးကျွန်တော်တို့ကအဲ့လိုမျိုးပို့ပြီးတော့မှ wide range ပေါ့ကျေးပြန်းမှစဉ်းစားခြင်းလားအဲ့ဒါမျိုးကလည်းမှားတယ်မှားတဲ့အခါကျတော့တက်ဖက်ကကြားလားမကြားလားတော့မသိဘူးလေခင်ဗျနေပြီးတော့တမျိုးနဲ့ကန့်နေတာဆိုတော့မကြားစရာမရှိဘူးစိတ်ကောင်းစရာအကြောင်းမရှိဘူးတသက်မြန်ငါတို့တိုက်ခိုက်နေလားလို့တော့ထင်ရောင်ထင်မှဖြစ်စရာအကြောင်းရှိတယ်ဒါပေမဲ့တက်ကြွကြီးကတော့အင်မန်သဘောထားကြီးတော့ထင်ရင်မှလည်းထင်မှာပေါ့ဗျာတို့တော့ပါတီဥက္ကဋ္ဌလုတ်တဲ့လူတရားအနေနဲ့အဲ့တလောက်မှားတယ်မှားပေမှုတွေဇက်တိုက်လုတ်နေတာကိုကျွန်တော်တို့ကလက်ဖက်ကြည့်မယ်လို့ကျွန်တော်ပြောတာဒါရှင်းရှင်းလေးပဲအဲ့တော့ကျွန်တော်ဒုတိယပိုင်းပြောတာလည်းဒီလောက်နဲ့ညှို့ချိုးပြရသေးကျွန်တော်တို့ကပုဂ္ဂိုလ်တိုက်ခိုက်တာမဟုတ်ဘူးဒါပေမဲ့ဥက္ကဋ္ဌဆိုတဲ့နေရာရဲ့ထိုက်တန်တဲ့လုံဆောင်မှုမရှိလို့ဝေဖန်တာအမင်းဘလောက်တော်လို့လဲဆိုပြီးဥက္ကဋ္ဌကလည်းကျွန်တော်တို့ပြန်ဝေဖန်လို့ရတယ်ဝိပန်နေမကောင်းတိုက်ခိုက်လေကျွန်တော်ရတယ်ကျွန်တော်ဒါတော့လက်ခံတယ်ကျွန်တော်ကဘာမှကျွန်တော်တို့ကဒီအတွက် response လုပ်စရာအကြောင်းမရှိဘူးအေးအခုကျွန်တော်ပြောနေတာပါတီကိုမကျေနပ်တာမဟုတ်ဘူးပါတီထဲမှာရှိတဲ့လူတချို့ရဲ့ဆောင်ရွက်မှုတွေမကျေနပ်တာအဲအဲ့တော့
ပါတီဆိုတာပြည်သူအလုပ်ကျွေးပြီးဖို့ဆိုလို့ရှိရင်ပါတီတွေမှာရှိနေတဲ့ပါတီဝင်တွေအကုန်လုံးကျွန်တော်တို့လိုအဆင့်အထိအကုန်လုံးကိုလည်းအလုပ်ကျွေးပြုရမယ်ကျွန်တော်တို့ကလည်းပါတီကိုပြန်အလုပ်ကျွေးပြုမယ်ကိုင်းကျွန်းပြီးကျွန်းကိုင်းပြီးပေါ့ဗျာအကြောင်းမလို့ကျွန်တော်တို့လူချင်းနဲ့ဟာအန်တီမတ်ရင်ပန်းချက်ဖြစ်တဲ့ Prosperous and Democratic State ပေါ့ဗျာနော်တကယ်ချမ်းသာပြည်စုံနဲ့ဒီမိုစီပြည့်ဝတဲ့နိုင်ငံတော်တည်ဆောက်ဖို့ဆိုတာကတော့ပါတီမရှိမရအောင်ဒီထဲမှာကျွန်တော်တို့ပါတီကအင်အားကြီးတဲ့ပါတီဖြစ်တယ်အင်အားကြီးတဲ့ပါတီဖြစ်တဲ့လျောက်ပြည်သူတွေရတဲ့အားကိုးတယ်အားကိုးခံရတဲ့ပါတီဖြစ်ဖို့ဆိုတာကတော့ဖြင့်ဒီပုံစံဒီခေါင်းဆောင်တွေမဖြစ်ဘူးဒါကြောင့်မို့ကျွန်တော်တို့ကလိုအပ်တဲ့ reform တွေ change တွေ real change တွေကိုလုပ်နိုင်ဖို့အတွက်ကြိုးနေပြီလို့ကျွန်တော်မိဘတို့တင်ပြရတဲ့ဒုတိယပိုင်းတင်ပြချက်ကိုဒီကုန်းချုပ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်